ားလုံးပဲမင်္ဂလာပါရှင်။ကျမတို့တွေကစာပေလေ့လာသင်ယူမှုတွေကိုအသက်9နှစ်မပြည့်ခင်၄နှစ်လောက်မှတည်းကမူကျိုဆွဲနေရလေးမှာစတင်ခဲ့ကြတယ်ဟော။လူကြီးမိဘတွေကခေါ်ရင်ရှင်ခင်ဗျာထူရမယ်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ပါခင်ဗျာလို့ပြောရမယ်ဆိုတာလေးတွေကအစမူကျိုမာရဲ့အသင်ပေးခဲ့ကြတာကိုမှတ်မိနေကြအောင်ပါပါ။ဒါပေမဲ့ကျမတို့ငယ်စဉ်ကြောင်တက်ခဲ့တဲ့ကာလတစ်လျှောက်လုံးမှာတယောက်နဲ့တယောက်စကားပြောဆိုတဲ့အခါအလင်းတင့်တယ်လို့ထည့်သုံးလို့ရတဲ့စကားပုံတွေရဲ့အကြောင်းနဲ့ဘယ်နေရာမှာဘလို့သုံးတင်တယ်လဲဆိုတာတွေကိုတော့တင်ရိုးတစ်ခုအနေနဲ့တင်ကြတာမျိုးမရှိခဲ့ပါဘူး။အဲတခုတော့ရှိရပါလေ။စာတဒံပေတဒံနဲ့တင်ကြတာမျိုးတော့မရှိပါမယ်လို့ကျမတို့တွေကစကားပုံတွေနဲ့အစိမ့်တသက်ရှိနေခဲ့ကြတာတော့မဟုတ်ပါဘူး။မိသားစုတွေအပြင်သွားကြမယ်ဆိုပြီးတော့ပြင်ဆင်တဲ့အခါအကြဆုံးနဲ့မပြီးနိုင်ဆုံးသူကိုအမေကအမလေးဟဲ့ရှင်ဘရင်တခါတော့ပဲကြီးတလေကျဖြစ်နေပြီလို့ပြောလာတဲ့အခါအဲ့ဒီစကားပုံလေးကကျမတို့ရဲ့စိတ်မှာမှတ်မှတ်ထင်ထင်ရှိရပါတယ်တကယ်တမ်းတော့လေပြောရုပ်ပြောစဉ်စကားတခုံးကိုဝယ်ပို့ပြီးထိရောက်စေခြင်းအတိုင်းနဲ့အဝိုင်းနဲ့စကားပုံတွေနဲ့ပြောတာမျိုးလုံးတင်ပါတယ်မိဘကသားသမီးကိုဆုံးမစကားပြောဆိုတာပဲဖြစ်ဖြစ်ဆရာတပည့်ကိုတွန့်တင်တာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်ရင်လေတငယ်ချင်းအချင်းချင်းတယောက်နဲ့တယောက်စကားပြောတာပဲဖြစ်ဖြစ်ကိုပြောချင်တဲ့အကြောင်းအရာနဲ့ဆိုလို့ရင်းကိုထိမိပေါ်လွင်စေဖို့စကားပုံကိုအသုံးပြုပြီးပြောတာမျိုးပေါ့စကားပုံတွေထဲမှာဆိုရင်လေဇန်နီပတ်နဲ့သမိုင်းတွေပုံမြင်တွေကိုအခြေခံခဲ့တဲ့စကားပုံတွေရှိသလိုပေါင်းတင်ဆက်ဆံမှုနဲ့ဆိုင်တဲ့စကားပုံတွေလူတဘာဝအဆိုးအကောင်းကိုဖော်ပြတဲ့စကားပုံတွေဇွဲလုံးလာအာမန်ကိုဖော်ပြတဲ့စကားပုံတွေနဲ့ဖြစ်ပျက်ပြောင်းလဲတတ်တဲ့လောကရန်တရားကိုဖော်ဆောင်တဲ့စကားပုံတွေဆိုပြီးတော့အမျိုးမျိုးရှိတတ်ပါသေးတယ်ဒီလိုမျိုးစကားအတိတ်ပဲကိုပုံမှုကြွယ်ဝစေဖို့အသုံးပြုရတဲ့အမျိုးမျိုးသောစကားပုံတွေများစွာတွေအားမှဒီနေ့စီစဉ်ရနေပြောပြပေးသွားမယ့်စကားပုံကတော့ကျမတို့ငငယ်ကလေးဘွားတော်ကလည်းအချင်းချင်းစကားပြောဆိုကြတဲ့အခါမှာအဲ့ဒီစကားပုံလေးကိုသုံးပြီးတော့ပြောဖို့နေမယ်လို့ထင်ပါတယ်။ကြည့်ဒါဆိုရင်ကျမတို့နဲ့အတူတူစကားပုံလေးကိုဘယ်နေရာမှာဘလို့သုံးလဲဆိုတာလိုက်ပြီးနားထောင်ကြည့်ပါဦး။ချမ်းမြေ့အဲ့ဒီဖြတ်နေရလား။ငါသိချင်တာလေးမေးမလို့အခုကလေဘာလာလဲတိလာဟာအမကလည်းဘာလာမေးလဲဗျာအခုကမေလာလေဗျာဘာလုပ်ဖို့ရောမေလာပြီးတော့ဘာလာလဲမေလာဟာအလုပ်တွေများတယ်ကြားတယ်ငါအမကတော့စားတယ်မေလာပြီးတော့ဇွန်လာဗောဗျာခလေးတောင်တိတယ်နေပါအောင်အဲ့ဒါဘာဖြစ်လဲသူသူစန်းစန်းဘာလာမေးနေရတော့အော်နင်ကလေဇွန်လာမှာဘယ်သူမွေးနေရှိလဲဆိုတာနင်မေ့နေမှာဆိုလို့တတိယမလားလို့မေးရဟာမသိဘူးလေဘယ်သူမွေးနေရောနော်လုတ်ပြီငါမွေးနေရှိရလေငါဇွန်လာမှာမွေးလို့နမေအောင်ဇွန်လို့ပေးထားတာနင်တော့တည့်ရသားနဲ့တမင်မေးချင်အောင်ဆောင်းနေငါမသိဘူးမှန်နေလားမနှစ်တောင်းရလဲအဲ့လိုပဲမေးချင်အောင်ဆောင်းပြီဘာလဲဆောင်းမှလည်းမပေးဘူးကက်စီနဲကော်တရဩအမကလည်းကျွန်တော်ကဘာမှမမကြွေးပဲဦးဗျမွေးနေဆိုရင်ကုသိုလ်လုပ်တဲ့အနေနဲ့တငယ်ချင်းအပေါင်းအသင်းမိတ်ဆွေတွေကိုကြွေးမွေးကုသိုလ်ပြုပါတယ်အမကဘာမှမကြွေးတာလက်ဆောင်ဘယ်ရရမှာတော့ဗျာဩနင်ကအဲ့လိုလားအေးပါငါကလေရော့ဗရံများရော့နှကားမကြိုက်တာနေစားချင်တာငါဝယ်ကျွမယ်ငါလိုချင်တဲ့လက်ဆောင်လည်းနင်ဝယ်ပေးဘလို့လဲโอเคရတယ်လीကျွန်တော်လည်းအဲ့အာမျိုးမှကြိုက်တာကဲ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 အဲ့တစ်လေးဆက်ဖြတ်ရင်နဲ့ဝင်းနေကြရင်ဘလို့ဂုံးစင်းကောင်းမလဲလို့စဉ်းစားလာအောင်ပဲဗျာအခုအလုံးနားထောင်နေရတဲ့ဇလန်းတို့လေးတို့တော့ရော့ဗရံများရော့နှကားဆိုတဲ့စကားပုံအသုံးပြုပြီးတင်ဆက်ပေးသွားတာဖြစ်ပါတယ်ဆိုလိုရင်းအတိတ်ပဲကတော့ရိုးရှင်းပါတယ်။ဗရမျောင်းကိုလက်ငင်းပေးနိုင်မှနဂါးရှိရာကိုလက်တွေ့ပြတယ်လို့မျိုးပဲ။တံမိုးကိုလက်ငင်းပေးချေမှပစ္စည်းကိုလည်းလက်ငင်းရရှိနိုင်မယ်ဆိုတာမျိုးပါ။စံပေးမှစီရမယ့်သဘောမျိုးပေါ့။ဒီဘက်ကအခြေအနေနဲ့ဆိုဒီစကားပုံကပိုလို့တော့ကိုက်ညီပါသေးရဲ့။ဟိုးရင်ကတော့ဂတိသစ္စာတည်တော့ခါဝဲ။နွယ်မြတ်တစ်ပင်ဆေးဘက်ဝင်ဤလို့ဆိုကြရလောက်အောင်မယ်။ဂရီတလုံးကိုအလေးထားကြသလောက်အခုခေတ်ကတော့တိရဲ့အတိုင်းပဲဂရိစကားဆိုတာဂျိုနဲ့လားလို့ပြန်မေးယူရမှာပါဆိုတော့အကြောင်းကိစ္စတစ်ခုခုကြောင့်တစုံတစ်ယောက်နဲ့အပေးယူလို့တော့မယ်ဆိုရင်ရော့ဗရံများရော့နှကားဆိုသူလိုလုံးမအစိတ်ချရမှာနော်ဒီစကားပုံလေးကလည်းအကြောင်းမဲ့ပေါ်လာတာတော့မဟုတ်ပါဘူးသူ့မှာနောက်ကျောင်းရဇဝင်နေရှိပါတယ်ပုံမြင်လေးကတော့ဒီလိုပါတခါတော့ကဘာယာနတိပြည်သားတဦးဖြစ်တဲ့ဆင်းရဲသားအလမဲပုံနာတယောက်ရှိတဲ့သူဟာရသိတဲ့ဘာစီယာနဲ့နဂနိုင်မန်တန်ကိုရရှိခဲ့ပါတယ်တနေ့မှာတော့အဲ့ဒီနဂနိုင်မန်တန်ကိုရွတ်ပြီးတော့ရမုံနာမြကန်အတိုင်းလမ်းလျှောက်လာခဲ့တဲ့အချိန်နဲ့တိုက်တိုက်ဆိုင်ဆိုင်ပဲဘူရိဒတ်နဂမင်းရဲ့မိဖုရားနဲ့နဂမတတိုက်တို့ဟာရမုံနာမြရဲ့တဲပြင်ပေါ်မှာဗရမ ्या မျက်ရှင်ကိုချပြီးရေကစားနေကြတာပေါ့
သူတို့ဟာအလမဲပုံနာရဲ့မန္တန်ရွတ်တန်ကိုကြားတော့ဂလုံတော့လာကြည့်ပြီဆိုတဲ့အထင်နဲ့သူတို့တဲပြင်ပေါ်မှာချထားတဲ့ဗရမ်းများကိုတော့မယူနိုင်တော့ပဲနဂါးပြည်ကိုထွက်ပြေးကြပါလေရောဒီကတဲပြင်ပေါ်မှာကြံရိုက်ခဲ့တဲ့ဗရမ်းများကိုတော့အလမဲပုံနာကအလွယ်တကူပဲကောက်ယူရရှိသွားတော့တာပေါ့ဒါမဲ့ဗရမ်းများကိုမလိုချင်ပူရိဒဏ်နဂါးမင်းကိုပဲစိတ်ဝင်စားနေတဲ့အလမဲပုံနာကပူရိဒဏ်နဂါးမင်းဥပုသ်ဆောင်ရနေရာကိုတွေ့ထားတဲ့မုတ်ဆိုးပုံနာတားဖားနှစ်ယောက်နဲ့တွေ့တဲ့အခါမှာတော့ဗရမ်းများရဲ့အဖိုးတန်မုံကိုသိရှိထားတဲ့မုတ်ဆိုးတားဖားနဲ့အပေးယူလှုပ်လိုက်ကြပါတော့တယ်ဒီလိုနဲ့အပေးယူတဲ့သွားကြတဲ့အခါမှာတော့မုတ်ဆိုးကအလမဲပုံနာကိုပူရိဒဏ်နဂါးမင်းရှိရာနေရာစီခေါ်လာပြီးနဂါးမင်းကိုညွှန်ပြတဲ့အခါမှာအလမဲဆရာကလည်းသူ့မှာရှိတဲ့ဗရမ်းများကိုမုတ်ဆိုးလက်ပေးအပ်လိုက်ပါတော့တယ်တဘောကတော့ရော့ဗရံများရော့နဂါပေါ့ဒီကနေစလို့နောက်ပိုင်းမှာတယောက်နဲ့တယောက်အပြန်လှန်အပေးယူတစ်ခုခုလုပ်ကြတဲ့အခါချက်ချင်းလန့်ငင်းပေးဆောင်တာမျိုးလုပ်စီခြင်းဒီစကပုံကိုအမြဲလိုလိုအသုံးပြုကြလေးရှိပါတယ်တကယ်တော့ကျမတို့တွေကတယောက်နဲ့တယောက်ဆက်သွယ်နိုင်မှုအတွက်အချိန်တိုင်းစကားပြောဆိုနေကြရပါတယ်ဒီခါမှာစကားပြောပါများစကားရေရာဇာတိပြဆိုသလိုမဖြစ်ရအောင်လေတိချဖို့လိုတာပေါ့ဒါကြောင့်ကိုအတွက်ဘ ഹു တုတ္တရစေနိုင်မဲ့စာကောင်းပေမွန်တွေကိုမြမြဖတ်တာမျိုးအခုနောက်ပိုင်းမှာဆိုရင်လည်းကိုလေ့လာခြင်းနဲ့အကြောင်းအရာတွေကို YouTube တို့ Radio Channel နဲ့ Facebook စာမျက်နှာတွေပေါ်မှာလေ့လာရင်းနဲ့ကိုရဲ့စာပေလေ့လာအောင်တိုးမြင့်စေချင်ပါတယ်ကျမတို့တွေကစကားပုံနဲ့ပတ်သက်ပြီးတော့လည်းနောက်ထပ်လေ့လာစရာတွေမှတ်သားစရာတွေအများကြီးကျန်ပါသေးတယ်ရှေးတုန်းကမီယိုဖလာသုံးဆွဲလာခဲ့တဲ့ပါဇက်ပြောစကားပုံတွေရှိသလိုပဲသမိုင်းထောက်ထားနေတကွာတရှိလာခဲ့တဲ့စကပုံတွေကလည်းအများကြီးပေါ့ဘလို့ပဲဖြစ်ဖြစ်ပါရှေးရိုးအစဉ်ဇလဆင်ကံမီတဲဆောင်လာခဲ့ကြတဲ့စကပုံတွေကစိတ်ဝင်စားစရာကောင်းတာတော့အမှန်ပါပဲအခုအစီအစဉ်ကိုနားဆင်သူတွေအနေနဲ့ကလည်းကျမလိုပဲမြမရိုရာစကပုံတွေကိုစိတ်ဝင်စားရဲဆိုရင်ကျမတို့ရဲ့အစီအစဉ်ကိုဆက်ပြီးတော့နားဆင်အားပေးမယ်လို့မျှော်လင့်ပါတယ်ရှင့်နောက်ထပ်တစ်ချိန်ပြန်လည်ဆုံတွေ့ကြပါစို့